ရန်ကုန်မြို့မှာရှိတဲ့ဂျာကားတွေကိုရေးယူသွားဖို့အစီအစဉ်ရှိရလို့ရန်ကုန်တိုင်းဒေသကြီးမတော်ရင်ကြီးကျယ်ကုကဲမှုအနာမယ်အဖွဲ့ရဲ့အတွင်းမှူးဒေါက်တာမအောင်ကပြောထားပါတယ်။အဲ့ဒီဂျာကားတွေရှိနေတာဟာ WMS တွေလိုအပ်ချက်ရှိနေတာကြောင့်ဖြစ်ပြီးအဲ့ဒီကားတွေနေရာမှာအရင်ဖြစ်တင်းနိုင်ပြီးမှရေးယူသွားမယ်လို့အတွင်းမှူးဒေါက်တာမအောင်ကပြောပါတယ်။ဒီဇာကကျွန်တော်ကရေးဖို့ရှိတယ်ဒါပေမဲ့ခက်တာကျွန်တော်ကလည်းဒီခုနကပြောနေဟိုဇာကမှန်တော့သူကဟိုကျွန်တော်ကားတွေမဖြစ်လို့လို့ကျွန်တော်မြင်လို့ဇာကကားကိုဖြစ်နေအောင်ကိုစူးစမ်းနေဟုတ်အဲကြောင့်ဇာကတွေကိုရေးဖို့အစီအစဉ်ရှိပြီမလဲအချိန်အတိကျထုတ်ပြန်လာတာမရှိပါဘူးရန်ကုန်မြို့မှာမနက်6နာရီဆက်ပြီးတော့ပြေးဆွဲတဲ့ဇာကတွေရှိတယ်လို့ညနေ6နာရီနောက်ပိုင်းမှာလဲစုလီပွားကျော်လန်ကြီးမိုင်ကန်နာလန်စော်ဝိုင်းကုန်းညင်းကုန်းလမ်းဆောင်စားတဲ့နေရာတွေမှာရွှေပြည်သားလိုင်းတရားသမိုင်းအင်းစိန်ထောက်ကျက်တရီမင်္ဂလာစီနဲ့ကျူးနာဦးရင်မျိုးတော်တွေကိုပြေးဆွဲပေးနေတဲ့ဂျာကားတွေလည်းရှိနေပါတယ်။အဲ့ဒီဂျာကားတွေကိုအေးအေးယူဆောင်ရွက်ဖို့အတွက်ရင်လိုင်းတစ်ခုချင်းစီမှာကားကြီးအတွက်တွေစစ်ဆေးနေပြီးလိုအပ်တဲ့နေရာတွေမှာဘတ်ကားတွေဖြည့်တွင်းသွားနိုင်မယ့်အချိန်ရောက်ရင်အေးအေးယူသွားမှာဖြစ်တယ်လို့ WRTA ကဒေါက်တာမအောင်ကပြောပါတယ်။အဲ့ဒီကားတွေက WMS ဘတ်ကားတွေပြေးဆွဲနေတဲ့လမ်းကြောင်းတွေမှာယင်းစီက900တောင်ကျက်စားရနဲ့ကောက်ခံပြေးဆွဲနေတာပါ။ဂျာကားတွေဟာ light truck တွေ highlight တွေ van ကားတွေနဲ့အရင်မတ်တပ်သားစနစ်တွေကရှိနေပြီး WMS နဲ့စတင်ဖော်ဆောင်တဲ့ဇန်နဝါရီ16ရက်နေ့မှာလဲထပ်တိုးလာတာဖြစ်ပါတယ်။ရွှေပြည်သူတွေမှာ